မြောက်ကျောက်ယောဂဟာမကြမီအချိန်တွင်းပျောက်ကွယ်သွားနိုင်ပွဲမရှိဘူးလို့အမေရိကန်ကျန်းမာရေးအရာရှိတချို့ကဝန်ခံပြောကြားခဲ့ပါတယ်။မြောက်ကျောက်ယောဂကူးစက်မှုတွေဟာနှေးကွေးနေပေမဲ့ဗိုင်းရပ်စ်ဟာအလွန်ပြန့်နှံ့နေတာကြောင့်အမြင့်ဖြတ်နှိမ်နင်းနိုင်ပွဲမရှိကြောင်းအမေရိကန်ယောဂထိန်းချုပ်ရေးနဲ့ကာကွယ်ရေးစင်တာ CDC ကစက်တမ30ရက်ကပြောကြားခဲ့ပါတယ်။ဒီကောက်ချက်ချမှုဟာမကြသေးမီက CDC ရဲ့ယောဂခံမှန်းရေးစင်တာကသိပ္ပံညွှန်ကြားရေးမှုမားလစ်စတစ်ရဲ့ယူဆချက်နဲ့တူညီမှုရှိနေပါတယ်။lipstick ကမြောက်ကျောက်ယောဂဟာအမေရိကန်မှာထာဝရရှိနေလိမ့်မယ်လို့ပြောကြဖို့ဝင်လေးခဲ့ပေမဲ့ဒီဗိုင်းရပ်စ်ရဲ့ချိန်ချောက်မှုဟာလာမယ့်နှစ်အနည်းငယ်ကြာတဲ့အထိဆက်ရှိနေလိမ့်မယ်လို့ပြောကြခဲ့ပါတယ်။ဗိုင်းရပ်စ်ဟာနေရာတွင်းကနေရာဒေသတော်တော်များများမှာပြန့်နှံ့နေပြီးတခြားနိုင်ငံတွေမှာလည်းပြန့်နှံ့နေပါတယ်။အဲ့ဒီဗိုင်းရပ်စ်ကိုနိုင်ငံအတွင်းကနေအမြင့်ပြတ်ခြေမုံနိုင်မှုတိကျတဲ့လမ်းစဉ်မရှိသေးပါဘူးလို့ lipstick က AP သတင်းဌာနကိုပြောကြခဲ့ပါတယ်။ဗိုင်းရပ်စ်ဟာလူတိုင်းကိုကူးစက်နိုင်တယ်လို့ကျန်းမာရေးအရာရှိတွေကပြောကြားနေသည့်အတိုင်းအောင်အဲ့ဒီဗိုင်းရပ်စ်ဟာလိင်တူဆက်ဆံတဲ့အမျိုးသားတွေမှာအများဆုံးကူးစက်နေတာဖြစ်ပါတယ်။ပြည်သူတွေအနေနဲ့ကာကွယ်ဆေးတွေထိုးနှံဖို့နဲ့ယောဂကူးစက်မှုတွေကိုတားဆီးဖို့စည်းကမ်းချက်တွေကိုလိုက်နာဖို့အရေးကြီးတယ်လို့ lipstick ကပြောကြားခဲ့ပါတယ်။အမေရိကန်မှာဖြစ်ပွားခဲ့တဲ့မြောက်ကျကူးစက်မှုအမြင့်ဆုံးအချိန်ဟာဩဂုတ်လအစောပိုင်းကဖြစ်တယ်လို့ CDC ရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။နေ့လိုက်ကူးစက်ခံရသူအရေအတွက်ဟာပြန်မြ150အောက်ရှိပြီးဒါဟာနွေရာသီလလည်ကာလကယောဂကူးစက်ခံရသူအရေအတွက်ရဲ့သုံးပုံတစ်ပုံရှိပြီးလာမယ့်သတင်းပတ်တွေအတွင်းကူးစက်ခံရသူအရေအတွက်ဆက်လက်ကြာဆင်းပွဲရှိကြောင်းအရာရှိတွေကမျှော်မှန်းထားပါတယ်။မြောက်ကျောက်ယောဂဟာအာဖရိကမှာကျွတ်တေနဲ့သိငယ်တဲ့တရိတ်ဆန်တွေရဲ့အကိုက်ခံရမှုကနေလူသားတွေကိုကူးစက်ခဲ့တဲ့ကူးစက်ယောဂဖြစ်ပေမဲ့လေမေလာမှာတော့ဥရောပနဲ့အမေရိကန်တို့မှာယောဂကူးစက်မှုတွေဖြစ်ပွားလာခဲ့ပါတယ်။အရင်ကမြောက်ကျောက်ယောဂဖြစ်ပွားခဲ့မှုချင်းမရှိတဲ့ကမ္ဘာနိုင်ငံအသီးသီးမှာယောဂကူးစက်ခံရသူပေါင်း 68,000 ဦးရှိပြီးအမေရိကန်မှာယောဂကူးစက်ခံရသူ 25,600 ကျော်ရှိခဲ့ကတခြားနိုင်ငံတွေထက်မြောက်ကျောက်ယောဂကူးစက်မှုအများဆုံးနိုင်ငံဖြစ်နေပါတယ်။ဒါ့အပြင်မြောက်ကျောက်ယောဂကြောင့်အမေရိကန်မှာသေဆုံးသူ2ဦးရှိခဲ့ပါတယ်။အမေရိကန်ရဲ့မြောက်ကျောက်ယောဂကူးစက်ခံရသူ 68 ရာခိုင်နှုန်းဟာအမျိုးသားတွေဖြစ်ပြီးအများစုဟာလိင်တူဆက်ဆံတဲ့အမျိုးသားတွေဖြစ်တယ်လို့သိရပါဗျ။1958ခုနှစ်ကဒိမတ်နိုင်ငံမှာသုတေသနပြုလုပ်ဖို့ထိမ့်သိမ်းထားတဲ့မြောက်တွေမှာဒီဗိုင်းရပ်စ်ပိုးကိုကနအူးတွေ့ရှိခဲ့တာကြောင့်မြောက်ကျောက်ယောဂလို့အမည်ပေးခဲ့တာဖြစ်ပေမဲ့အများအားဖြင့်ကြွက်တွေမှာတွေ့ရှိခဲ့ပါဗျ။